အစင်သူအလုံးမဲမင်္ဂလာပါအော်ဒီယိုဘွတ်ပိုင်းစံမှာတွေ့ဆိုပါတယ်ဇွန်ပွင့်สาวတိုင်းမှာထုတ်ဝေပြီးဆရာအောင်သိရေးသားထားတဲ့ကံကူလက်လက်สาวရဲ့ final ဘိုင်းကိုတင်ဆက်ပေးပါရုံနဲ့ဆရာမိုက်ဤညရဲ့တပောက်ဆရာကြီးဤလေးချိုးကြီးများအကြောင်းကိုဆရာဆရာတို့ဖွင့်ဆိုခဲ့ကြသည့်မှာများလာပါပြီဆရာစောကြီးဤဒီကဆိုတဲ့တော့ဖြင့်နောက်လူမကြော်နိုင်တော့အောင်ပြည့်စုံနေသည်ဟုဆိုနိုင်မည်ထင်ပါသည်။ သို့ပါလည်းရနေပင်လေးချိုးကြီးတပုတ်အကြောင်းကိုကျွန်တော်ပြောချင်နေပါသေးသည်။တခြားသူများကတော့ဖြင့်ညီတို့ခန့်စားကြမည်မသိကျွန်တော်မှဖြင့်ထိုလေးချိုးကြီးကိုဖတ်လိုက်မိတိုင်းလွန်းလွန်းဆွေဆွေကြီးဖြစ်ကဆရာကြီး၏ဝေဒနာကိုညယူကျင့်နာခြင်း၊ခြိညိုခြင်းဖြစ်မိပါသည်။ကျွန်တော်ဤထူးခြားသောအတွေ့အကြုံတစ်ခုကြောင့်ထိုမြခန့်စားခြင်းလဲဖြစ်ကောင်းဖြစ်ပါလိမ့်မည်။ဤအချက်မှနောက်ပိုင်းတွင်ရှင်းလာပါလိမ့်မည်။ သောဆိုင်၌အထူးဆဲဆဲလန်းလန်းဖြစ်နေမိသောလေးချိုကြီးမှာဗဟန်းကောလိမတာဇာဗနာဘွဲ့ကပြာမဟာလေးချိုကြီးဖြစ်ပါသည်ဗဟန်းအမျိုးသားကောလိရက်ဆဲလိုက်ရသောအခါတွင်ဆရာကြီးယဉ်ထုမနာရေးဖွဲခဲ့သောလေးချိုကြီးအကြောင်းအထူးပြောเสียမလို့တော့ပါစာဖတ်သူများသိကြပြီးဖြစ်သောအကြောင်းများကိုပင်ပြန်လည်တိရကြပါစေပြန်လည်တိရကြပါစေတော့ nga အနှဲငယ်ပြောလိုက်ရပါဦးမည် တကဒိုကောလေးတပိတ်ကြီးမှအစာပြုတ်၍တကြီးလုံးနိုး जा တကြွကာအမျိုးသားအောင်းနေပေါ်လာခဲ့သည်အမျိုးသားကောလေးကြီးပေါ်ပေါက်လာခဲ့သည်ဆရာကြီးမှထိုနိုး जा မူကြီးကိုမြင်လိုက်ရသောအခါအတိုင်းမသိအားတက်ခြင်းဖြစ်မိသည်ထို့ကြောင့်ဆရာကလည်းကွာပထမအရင်ကနဦးစီကမြမတခွေမှာတမရရှင်ဘီယံမလူးခင်ပသစင်တူတမီမီတင်ခဲ့သမူထီမထန်ចောင်းတော်သားတွေရဲ့ အညီစင်ကောင်းပေါ်အပြားမှာဖြင့်မင်းယူဆရာကိုစင်းတူကထားလိုက်ကြပြီော့သူကလည်းမြမရှင်မြင်ပါတော်မမူမီကចောင်းသားတယောက်ဖြစ်ခဲ့လို့သောကြောင့်ထားစင်တူလုံးကြီးတင်ထီမထင်းနဲ့ចောင်းတော်သားပဲဆိုသည့်တန်ချက်မျိုးကိုអော်ហេខេពူပါသည်ထို့ကြောင့်အမောင်ចောင်းတော်သားတို့ဤစင်းတွင်သူကိုထိတ်ဆုံးကတင်ထားလိုက်ကြဆန်းပါပေါဤသူနှင့်ထတ်ထတ်တန်တန်ကြီးထောက်ခံအားပေးခဲ့သည် အင်္ဂလိပ်အစိုးရကိုအားကိုးမိကိုခြင်းမပြုဘဲကိုယ့်အားကိုယ်ကိုပြီးအမျိုးသားကောလိပ်ကျောင်းကြီးနဲ့တကွာအမျိုးသားနေရှင်နယ်ကျောင်းကြီးများတည်ထောင်လာနိုင်သည်ကိုလည်းဝမ်းမြောက်မိသည်ထို့ကြောင့်လွတ်လွတ်ကျွတ်ကျွတ်ကြီးတော့ဖြင့်ဝမ်းမမြောက်နိုင်ရှာငွေကြီးအခက်အခဲကရှိနေသည်ထို့ကြောင့်ရှားရိုးမှာဖို့ထိုးပြီးရှင့်အိဇောဂနာရှင့်အိရှင့်အိဇာဂေါနာတို့လို ပိုပိုအောင်လို့လေွှေမိုးငွေမိုးရွာနိုင်စမ်းကြင်ပါပြီဟုလေစိတ်ကူးရင်မိသည်ထိုကဲ့သို့သောပေါ့မြောက်ခဲ့လင်ထိုကဲ့သို့သောပေါ့မြောက်ခဲ့လင်နောက်တိုက်စပွန်တီမြမသားတွေမဖြစ်အော်အမြောက်တိုက်ကြိုက်ပြီးအချောက်တိုက်လူမကြီးပါလဲမှားကြလိမ့်မည်မှားကြလိမ့်မထဲ့အိုးဘေဒာကြီးရဲ့မြောက်လိုက်မဟဲ့မောက်လိုက်ဟဲ့လို့ဆောက်လိုက်မဲ့ယူနီဘာစီတီတေအများ ဆရာကြီးစိတ်သေးတွင်တက္ကသူကြီးတွေအဆူအဆူတီထောင်ပြစ်လိုက်ခြင်းဒီသူကိုယ်တိုင်လဲရာဇဝင်ပါမောက်ခကြီးအဖြစ်ဝင်ရောက်အမှုထမ်းသည့်သူရိယသတင်းစာတိုက်ကအပီးပိုင်အလုတ်ထွက်လိုက်သောအခါတိုက်ပိုင်ရှင်ဖြစ်သည့်ဥလားဖေတို့ကတားရှာသေးသည်ဗဟံမြူတာကော်လိပ်ကရေရလာသည်မဟုတ်မတော်တဆပြက်သွားခဲ့သောဆိုရာမျိုးစကားတုံးလိုက်ပြီးကိုပင်မခံနိုင် ਵੇਂ မင်းတို့ကမလောက်ရသေးဘူးပြက်စကားကစပြီးပြောကြကိုဟုရန်ထောင်ပြစ်ခဲ့သေးသည် သို့တော့နောက်ပိုင်းတွင်ရံပုံငွေကလည်းမလောက်ငါចောင်းသားအ초ကလည်းចောင်းပြန်သွားကြနဲ့ဗဟန်းကောလိပ်ပြိလိုက်ရသည့်အခြေသို့ရောက်သွားပါလေရောတီចောင်းသားတွေကရောအမျိုးသားတွေကပါထွကျတက်ကျထတ်တန်ကြတော့ကြသူခမရမှာစခိုင်းချောင်းတွင်ကမထန်းတရားအာထုတ်နေရကတမင်ဆင်းလာခဲ့ရသည်သူရိယကထွက်ခဲ့သည်ယခုတော့ဖြင့်ចောင်းကြီးကပြိလိုက်ပြီးပြီးတော့တွဲဝဲရာအစ်စ်ပါတဲ့မိုင်းမှာဖြင့်မွနယ်မှာခစ်ကြတဲ့နဲ့မဆိုင်တာဘူး ညအညာစကိုင်းကိုတဲ့ပြန်ရောမှာကဂျွန်ဝဲရာအစ်စ်ပါတဲ့မိုင်းမာတို့ဖြင့်ဟူသောစာကိုဖတ်လိုက်ရသောအခါကျွန်တော်ဖြင့်ဆရာကြီးကိုအလွန်တနာမိသည်တနာရင်ကပဲသူ့အဖြစ်ကိုမှန်းပြီးမချိပြုံးပြုံးလိုက်ခြင်းမိပါသည်သည်ဗဟန်းကောလိကြီးပြတ်သွားလိုက်သောအခါဆရာကြီးအဖို့ရွှေတောင်းကြီးပျို့လိုက်သလိုစိတ်ကူအိမ်မက်ကြီးပြတ်သွားလိုက်သလိုယဉ်ထုမနာကြီးခန့်စားလိုက်မိဟန်ရှိပါသည်ထို့ကြောင့်ဗဟန်းကောလိစာပနာဟုအမြီးပြေးလိုက်ဟန်ရှိပါသည် သောကပြာကိုတေချာဖတ်ကြည့်လိုက်တော့တနယ်လုံးတပြည်လုံးကအာသာကိုးွယ်ရာဆရာတော်ကြီးတပါးပြန့်လွန်တော်မူသူကိုပင်ထိုက်ထိုက်တန်တန်အန်တီမသာဘနာဘုန်းကြီးပြမလုံနိုင်မဲမဖွဲမရဖြားလိုက်နဲ့ပတ်ပြီးမိဒ္ဓကြူခဲ့ရသည့်ပုံမျိုးတယုတ်ဖော်ရေးဖွဲထားသည့်ကိုတည်ဒီပြူမိပါသည်ကျွန်တော်စိတ်ထဲမှာဖြင့်ဗဟန်းကောလိကိုမြိပ်ပြီးအာကိုးရာဆရာတော်ကြီးတပါး၏အန်တီမသာဘနာကိုသာမြင်ယောင်နေမိပါတော့သည်ကျွန်တော်အတွေ့အကြုံကိုပြောလိုက်ပြရစေဦး နှစ်ပေါင်း၄၀ခန့်ပင်ကြာခဲ့ပါလေပြီ။ဒီအခါတုန်းကကျွန်တော်ကတောင်းနှင်းကြီးမျိုးတွေအလေတမ်းပြចောင်းစီရဘောကကျွန်တော်မိ쇠တယောက်ကဥတောင်ဟံသူကမူလာတန်းเจ้าုပ်နောက်မိ쇠တယောက်ကဥထွန့်ရွှေဦးတဲ့ဒီဇက်လမ်းမှာသူကဇက်လိုက်ပါပဲ။ဥထွန့်ရွှေဦးနဲ့ကျွန်တော်အသက်ချင်းအတော်လေးကွာပါသည်။သူကြီးအငဲစုံနဲ့မှရွယ်သူဖြစ်တော့เจ้าကျွန်တော်ကိုသူကြီးရင်တယောက်လိုချက်သည်။ သူကတိုင်းပြပြပြလွတ်တော်အမတ်တယောက်ဖြစ်ခဲ့သည်။ရောင်စုံသဘုံတွေလွှမ်းလာချိန်တွင်အဖမ်းခံရတော့သူနှင့်ကျွန်တော်ထောင်ထဲမှာတွေ့ပြီးရင်းနှီးချစ်ခင်လာခဲ့သည်။ပထမသူနေခဲ့သည်ကမြို့တင်မြို့နောက်ပိုင်းမှာတော့တောင်ရင်းကြီးမြို့သို့ပြောင်းလာနေထိုင်တဲ့ဖြင့်သူ့အိမ်ကိုမကြာခဏအလည်ရောက်သည်။ကိုတောက်ဟန်နှင့်လည်းကျွန်တော်လိုပင်ရင်းနှီးတဲ့ဖြင့်တောင်းရောက်သားမကြာခဏတွေ့ဆုံစကားဆမြေပြောမိသည်။ဥထိုးရွှေဦးကအတွေ့အကြုံအလွန်ကြီးသည်။ ငယ်ငယ်ကပေပီတေတေနဲ့လူစုံနေစုံအပေါင်းအသင်းများသည်စာဖွဲ့လောက်သောသူမျိုးဟုဆိုကြပါသောတပ်သည့်အလွန်ကောင်းပြီးအလွန်ကိုရိုးသားဖြောင့်မတ်သည်ဇတ်သည်ပင်ကိုလည်းဝါဒနာကြီးသည့်အပြင်သူကိုယ်တိုင်ဇက်ကိုကြီးဒရိုက်တာလုပ်ပြီးရှ िख စ်ဇက်မျိုးတွေလွဲသူကိုယ်တိုင်အေးပါသည့်နေရာမျိုးကဝင်ပြီးကတတ်သေးသည်ဒီတနေ့မှာတော့ဥထွန့်ရွှေဦးကကျွန်တော်အားအောင်သေးရငမဖဝေးလေး ကောင်းကောင်းတလုံရထားတယ်ကွာ။နတ်ပြံညံ့နေတောင်းဟန်ကိုပါခေါ်ပြီးလာခဲ့ကွာ။အပြင်းပြေပေါ့တဲ့။ဖဝေးဆိုဒီမှာချင်းအရက်ကိုပြောချင်းဖြစ်သည်။ကျွန်တော်တို့နေတွင်မြေပြန့်ချင်းလူမျိုးတွေရှိသည်။သူတို့ကကောက်ညင်းအရက်ကောင်းကောင်းချက်လေရှိသည်။ကျွန်တော်တို့သုံးယောက်လုံးမှာတာမန်အားဖြင့်တောက်တတ်သူများမဟုတ်ကြ။ဤသူကိုချက်တော်သူမျိုးနေစုံမတခါတည်းရန်ရှာရှာပါးပါးတခါတည်းရန်တောက်တတ်သူများဖြစ်သည်။ ဤသို့နှင့်နောက်တစ်ညညတွင်ကျွန်တော်တို့နှင့်ရောက်သူစီရောက်သွားတော့သူကတေချာပြင်ဆင်ထားနိုင်သည့်ကိုတွေ့ကြရပါသည်။ဒီလိုနှင့်တခွက်ကလေးတောင်းမိကြပြီးဟိုဟိုဒီဒီစကားပြောနေရင်းဥထွရွှေဦးကဇက်ခလုတ်ဖြစ်လာမြေစကားတခုကိုပြောလိုက်ပါသည်။ငါကွာဒုက္ခရောက်နေရဲကွာ။ယသနာ देवी အနောက်ကျောင်းဆရာတော်ကြီးပြန်တော်မူတယ်မဟုတ်လား။ဟုတ်တယ်ကိုသားဟန်ရဲ့ ဟုတ်တယ်ကိုတောင်းဟန်ရဲ့အចောင်းကကလေးမလေးတွေအရင်ကျူးဖို့သွားကြတာကျွန်တော်တို့အရင်ကျူးတေးတွေရေးပြလိုက်ရသေးတယ်အေးအဲ့ဒါပေါ့ကွာခြံရိပ်ခဲ့တဲ့ဆရာတော်တွေကငါ့ကိုခေါ်ပြီးအလောင်းပိုက်တာအလောင်းနူတာလှုပ်ပေးစားမအောင်ပြောနေကြတယ်ဒါမျိုးတွေကိုငါလှုပ်ဖို့မှလှုပ်တတ်မှန်းလဲသိနေကြတော့ငါ့ကိုလာပြီးခိုင်းနေကြတယ်ကိုတောင်းဟန်ကလှုပ်ပေးလိုက်ပေါ့ဗျာဟာတောင်းဟန်ရငါငငယ်ရွယ်ရွယ်နဲ့မဟုတ်တော့ဘူး နောက်ပြီးဟိုအင်ကလိုဘသူနဲ့ဖြစ်ဖြစ်ဆိုတာမျိုးလဲငါကလုံးလို့မကောင်းတော့ဘူးဇက်တမားနဲ့တွဲပြီးလှုပ်ရအောင်ကလဲငါကပါလီမန်အမတ်တော်လှုပ်လာခဲ့တာဆိုတော့မခတ်ဘူးလားတောင်းဟန်ရကိုတောင်းဟန်ကနည်းနည်းလေးလဲနည်းနည်းလေးလဲထွေလာတော့ကြကျွန်တော်တို့ကျွန်တော်တို့နဲ့တွဲပြီးလှုပ်ရမယ်ဆိုရင်ောဗျာဟာကောင်ရမင်းတို့အောင်သိန်းတို့နဲ့တွဲပြီးလှုပ်ရမယ်ဆိုရင်လှုပ်ပါဘောကွကဲအောင်သိန်းမင်းကလှုပ်မလားတို့သုံးယောက်ဆိုရင် လုံလို့ရပြီမင်းသမီးတယောက်တော့ငှားရမှာပေါ့ကွာလှုပ်လိုက်ပြခမရိုနှယောက်မှာပါနိုင်မယ်ဆိုရင်ကျုပ်လည်းပါမယ်ဗျာဤတို့နဲ့ဂတိလွန်သွားလေသဖြင့်ကျွန်တော်မှာအလွန်ကိုရှက်ရက်နဲ့ထိုပွဲကြီး၌ပါဝင်သရုပ်ဆောင်ခဲ့ရသည်တကယ်ဆိုတော့ကျွန်တော်တို့နှစ်ယောက်လုံးကဘုန်းကြီးပြန်အလောင်းပိုက်တာတို့အလောင်းလူရာတို့ကိုဘာမှသိကြသည်မဟုတ်တစ်ခါမှလည်းတည်တည်ချာချာမမြင်ခဲ့ဘူးကြအားလုံးကိုဥထွတ်ရွှေဦးကတင်ပေးခြင်းဖြစ်သည်ဥထွတ်ရွှေဦးကဒတရထနတ်မင်းကြီး ကိုသောဟံကဝိဓေချုပ်ကျွန်တော်ကတရားမင်းဇတ်ထွက်ဆင်ကပထမဆုံးဒတရထနတ်မင်းကြီးကထွက်တာလူပြည်ကိုစောင့်ကြကြည့်ရှုရန်တရားမင်းကတာဝန်ပေးထားသောဘညာစသည်ကိုပြောယခုလិဆီပေတလတိခါကာမနှင့်ပြေဆောင်တော်မူသောယဒနာဒေဝီအနောက်ကျောင်းဆရာတော်ကြီးပြန်လုံတော်မူသောတရားမင်းအားလျှောက်ထားတော်မူတင်ရန်တွားရမည်အကြောင်းကိုပြော ဆိုင်စစ်နတ်ကွန်နတ်နစ်စာရာကျိုးတဲ့ချင်းကိုဆိုင်းကတီးပြီးလက်ဟန်ခြေဟန်ကလေးပြနတ်ပြပြောက်ပြီးနတ်ပြပြောက်လိုက်တော့တရားမင်းနဲ့ချက်ချင်းမတွေ့ရသေးသည်တရားမင်းဤ PA ဝိစုံကိုတောင်းဟန်နဲ့တွေ့ရမည်သူတို့ချင်းစကားပြောပြီးမှတရားမင်းကျွန်တော်ထံဝင်ရမည်ကျွန်တော်ကလည်းကျွန်တော်အခန်းအထွတ်ပရိသက်ကိုမိတ်ဆက်သည့်စားရေပါးရေရွတ်လိုက်ရသေးသည်ပြီးမှပြီးတော့မှဝိစုံက လူပြည်မှဒတာရထနတ်မင်းကြီးရောက်လာကြတတော်ဦးတင်ရန်အကြောင်းထူးပါလာကြလျှောက်ထားဒတာရထကဆရာတော်ကြီးပြန်လွန်ကြောင်လျှောက်ထားဒီတော့မှတရားမင်းကဆရာတော်ကြီးအထွတ်ဘုံပိတ်မှစသည်တို့အသင့်ပြင်ဆင်ထားရန်ဝိတ္တုံအားစေခိုင်းပြီးဆရာတော်ကြီးအား납ပြည်သို့ပင့်ဆောင်ရန်လူပြည်တို့တရားမင်းဒတာရထဝိတ္တုံတို့သုံးဦးလုံးတီးလုံးနဲ့ဆင်းလာကြယခုမှထဲ့ပြီးပြောရတော့မယ်သူကဇမင်းသမီးမမလေးမတ်တင်ကြီးဆိုသူရဲ့အကြောင်းပါ तू อ่ะหมุนลูမျိုးဟုတ်သလားမဟုတ်သလားကျွန်တော်တည်တည်ခြားခြားအခုတစ်ထတိမသိသို့တော်မမလေမတင်ကြီးဆိုတော့အမေနဲ့ကျွန်တော်တို့ဘက်မှာနမယ်จอလူချစ်မြားခဲ့ဒီมาတော့တကယ်ပါပြောလိုက်ရအောင်မြေအမှန်ကဥထုံးရွှေဦးကအဖတ်ဖတ်မှာဩစာကြီးသူပြီးပြီးအနိုင်ကျင့်မိခေါ်လာလို့သူ့ခမရလိုက်လာရခြင်းဖြစ်သည် तू อ่ะအဲ့ဒီအချိန်မှာဘဲဘက်လက်ကကျိုးလို့ခမကြောက်ပတ်ကြီးနဲ့တံတောင်စစ်ကြီးပါ꽌ပြီးကြောက်ပတ်ကြီးကင်ထားသည် ယခုခေတ်လူငယ်ကလေးတွေသိချင်မှသိမည်ဖြစ်သောကြောင့်ထည့်ပြီးပြောလိုက်ရပါဦးမည်။ဒီအချိန်မှာဆရာတော်ဤအလောင်းကိုမိသည်ကြူပြီးဤယိုးကိုခေါင်းပေါက်စလေးနဲ့ထည့်ထားခြင်းဖြစ်သည်။အိမ်ရင်ကျူးခြင်းဆိုဒီမှာထိုခေါင်းတလားကလေးကိုအမျိုးမျိုးလှလပပတစားဆင်ပြီးပကတ်လွဲသလိုလွှဲရင်းအလွမ်းတခြင်းဆူကြခြင်းဖြစ်သည်။ဒီမာတင်ကျွန်တော်နဲ့သတရထာကြီးတို့ကဆရာတော်ကိုနှက်ပြီးပို့ဆောင်ရန်ပကတ်ကျိုးတဆကိုဆွဲသည်။မုံမလေးမတ်တင်ကြီးကမထဲ့ပြရစေနှင့်ဟုပြန်လူသည် အဲ့ဒီမှာအလောင်းပိုက်ခြင်းနဲ့အလောင်းလူခြင်းစပါတော့တီစောစောကကျွန်တော်ပြောခဲ့တဲ့ပကတ်ငယ်ကလေးဆိုဒီကဆင်စစ်ပကတ်မဟုတ်ဆရာတော်အား납ပြည်တို့ပင့်ဆောင်ပြီပန်းရထားဖြစ်သည်ထိုပန်းရထားအနီး၌ဆရာတော်ဤဂုံပုတ်တည်ကျေးဇူးတော်တွေကိုပေါ်ကျငိုကျွေးလျက်မခွဲရက်မခွဲရက်နိုင်ဖြစ်နေပုံတရုတ်ဆောင်ခြင်းကိုအလောင်းပိုက်သည်ဟုဆိုကြပါသည် နားတကြားမဆတော့နတ်ဒီဝာများကနတ်ပြည်သို့ပြစ်ဆောင်ရန်ပဉ္စထားအားစွမ်းငင်သည်တဖက်ကတပည့်များမင်းသမီးကလည်းဆရာတော်ကိုလက်မလွတ်နိုင်ပဲနတ်ဒီဝာများအားတောင်းပန်ရင်းငိုကြွေးသည်ဤသည်ကိုပင်အလောင်းလူသည်ဟုဆိုပါသည်မုံမလေးမတ်တင်ကြီးကလည်းကောင်းလိုက်တဲ့မင်းသမီးခမရမင်းသမီးအဝတ်အစားမျိုးပင်မစင်လက်တဖက်မှကြောက်ပတ်တီးကလေးနဲ့ ရိုးရိုးအရက်သူအတိုင်းကပိုကယိုကလေးနဲ့ဖွဲ့လိုက်နှွဲလိုက်ဒီမှာကျွန်တော်တကြမင်းပင်လျင်ညည်ရီအင်းလာမိပါသည်စင်စစ်အားဖြင့်ကျွန်တော်ကရှက်နေသည်မူဖဝေးကလေးနည်းနည်းဂိုင်ထားသဖြင့်အတော်ကလေးထွေနေပါပြီသူ့ပါလျက်နှင့်ပင်ကိုလို့ရမည်အလုတ်ကိုမြေ့ပြီးသူ့အလွမ်းမှာမျောပါနေသည်အမန်ကမင်းသမီးအောင်တို့တကြမင်းကမင်းသမီးအားတရားပြနတ်ပြီမှလည်းဆရာတော်အားကိုကိုွယ်လိုချကြောင်းဖြောင်းဖြားဒါတွေကိုလှောက်လာမှာလုံးဝမေ့နေသည်တပြည့်ဥထွန်းချွေဦးကတတိပေးယူရသည် မင်းသမီးပြောဆိုသွားတော့အချက်အလက်တွေကိုတော့ဖြင့်ကျွန်တော်မှတ်မှတ်မိတော့ပါကျွန်တော်ခန်းစားလိုက်မိ thì ကတော့ဘိုးဘမိဘများလက်ထက်ကစပြီးမိမိတို့အတိုင်းအောင်မွွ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 ွ ဆရာကြီးတခင်ကိုရောမိုင်းသည်ဗဟန်းကောလိပ်ကြီးပြတ်သွားတော့အခါထိုကဲ့သို့သောခန်းစားမှုမျိုးကိုရလိုက်ဟန်ရှိပါသည်ဗဟန်းကောလိပ်ကြီးပြတ်သွားလိုက်ခြင်းသည်တမျိုးသားလုံးဤဆုံးရှုံးမှုကြီးဖြစ်သည်ဟုပြောပြလိုက်ခြင်းဟန်ရှိပါသည်ထို့ကြောင့်ဗဟန်းကောလိပ်ပြတ်ရခြင်းကိုတနိုင်ငံလုံးတမျိုးသားလုံးဤကျေးဇူးတော်ရှင်ဆရာတခင်တပါးပြန်လုံတော်မူသည့်အသွင်တယုတ်တင်လိုက်သည်ဟုဆိုကြပါသည်ကြည်ပါဦးအထက်နယ်အညာကကြွားခဲ့ပါသကဲ့ ညဉ့်ငယ်ဇာဗနာပေမို့မတာအချွဲ့ဲ့လဲမလား။အိုကွယ်ဆရာမြရဲ့နဲ့တပည့်အနှဲငယ်သာအခါမကောင်းလိုက်ပုံကွယ်။အရာချောင်းစရာပဲသွားကြရော့ထက်မတာလောင်းခမရရဲ့အပားမှာตาပေါင်းညာစားဒီဆရာမမြင်ရတော့ မျိုးသားတပိတ်ကြီးတက်ကြနေချင်းတပြီလုံးကဝိုင်းဝွန်ပြီးအပေးနေကြခြင်းကတောင်ရှေလုံးကြီးတဖာဖာကောင်းပေါင်းတကားကနဲ့လက်ရလက်ရလုံနေကြသူများကိုယခုမတွေ့ရတော့ဘီရာတို့ရာကံကလေးများရဖို့အကြံအဖန်သွားလို့နေကြရသွားလို့နေကြရောလားမသိတော့ဘီဆရာကြီးကတော့ဖြင့်ဗဟန်းကောလိပ်ကြီးအနှိမ့်ဆောက်ပြီးဟုကြားလိုက်ရသည်နှင့်ရန်ကုန်တို့အရေးတကြီးဆင်းလာခဲ့ရသည် ယခုတော့ဖြင့်ဤသို့သောခြေဆုရှင်ဤဇာပနာမှာထဲထဲဝါဝါမရှိလာသည့်ပြင်မဖွဲမရပင်ဖြစ်နေသည်ကိုတွေ့နေရချေပြီထို့ကြောင့်ตาပေါင်းညာစားတည်ဆရာမမြင်ရတော့အညာတခွင်တို့စိုင်းตาဖြင့်အတိုင်းအဝိုင်းဂုံတင်စရာပဆိုင်းဝိုင်းစုံလယ်စွာနှင့်တရဏကုံအတင်မှာဘုံပလင်ရတနာမန်းစီကဆရာတော်ထေတံဃာတို့နှင့်စီးပင်စွာကြည်လင်စရာမြားမဲ့ပြင်ဩ ဒီနေ့ကစပြီးမွေ့ရတော့မှာမို့ပွေပရစီပိုက်ပရစီဆိုကြမယ်ယသိမပရမ္ပိုက်မရရဲ့ကြားမှာလေအမျိုးအယုကူဖောဘိုးသူတော်တွေကလည်းမရှားပေဘူးအော်ချီပရစီမပရစီဆိုကြမယ်မဟိဝနတခွင်ပါလေတိလရှင်တွေကြောင့်တအားပါ껏ဣမြလောက်ဆိုရင်ဘုန်းကြီးပြန်ရှုခင်ကြီးကိုမြင်အောင်ဖွဲ့လိုလိုက်ကြစာဖတ်သူတွေ့နိုင်တော့ပါပြီ တော့တော့တာမန်ဖုံးကြီးပြန်ဆိုလင်တော့အလောင်းပိုက်သူတွေကဇာမင်တာမင်းသမီးများတာဖြစ်ပါလိမ့်မည်။ဗဟန်းကောလိကိုတော့ဖြင့်စကိုင်းချောင်တို့ပို့ထားလိုက်သည်ဖြစ်သောကြောင့်အလောင်းပိုက်သူများကယသိမပရပိုက်မတီလာရှင်ဖို့သူတော်တွေဖြစ်နေကြသည်။အော်ကြောက်အခင်မတထောက်ဆင်းပြန်တော့၆တွင်း၆တွင်းကတစီစီညာအောင်မြောက်မင်းရီတန်လဲကြားရပြီလေ။တနသေယ အနိမတာတော့ွယ်အတုပများတွင်တိလိရှိသောမြောက်မင်းဥဒံတစ်ခြင်းရှိပါသည်ယခုအခါအတုပများတွင်ဆိုင်းမထဲကြတော့ပြီဖြစ်သောကြောင့်ထိုသည့်ယခုအခါအတုပများတွင်ဆိုင်းမထဲကြတော့ပြီဖြစ်သောကြောင့်ထိုတိလုံးတန်ကိုမကြဘူးကြစေအောင်တော့မြောက်မင်းဥဒံဟူသောစကားကိုတော့ကြားဘူးကြမည်ဖြစ်ပါသည်ယခုတော့ဆရာကြီးကမြောက်မင်းရီတံဟုရေးလိုက်ပြီးမြောက်မင်းဟုဝိုက်ကွင်တွင်ဝိုက်ကွင်ပင် twin ထားလိုက်သေးသည် အင်္ဂလိပ်မင်းကတော့ဗဟန်းကောလိကြီးတေဒီကိုနှစ်ချိုက်သဘောကြပြီးညီမောနေပေလိမ့်မည်ပေါ့မတာမှုမနောတာရုဆရာတော်ရဲ့အပြင်တဒါကောရ်ရောနှစ်ဖူးမခိုက်ခင်းလောက်ပါတဲ့သာတနအကျော်အမော်အထူးတိုက်တော်ဆလင်းစီကတနေ့မဟာထေရုနဲ့ကြပြကတိကိစ္စအချောတွင်မှလက်ဘဝသဘောမှာမကောင်းကြမှာအလျောက်ပေထင့်အနိစ္စသဘောဓမ္မတာပြောင်းကပြောက်ရှာတဲ့ចောင်းမတာကောင်းရရောက်စေဖို့လက် သောမတာကောင်းရရောက်စီဖို့လိတ်သဘောတဘာဝမှာဟုဆရာကြီးကရေးခဲ့ပါသည်အင်္ဂလိပ်ဂျွန်သဘောဝဟုဆိုလိုចောင်းကိုတော့တည်တာပါသည်သို့တော့ကျွန်တော်နားထဲမှာဖြစ်ဖြာလေးဟုခရက်အနက်လည်းဝင်လာပါသည်မဖွဲမယာဖြာလေးနဲ့ပတ်ပြီးတကြိုလိုက်ရလည်ခြင်းဟုဆရာကြီးကြည်ခွဲဟန်ရှိပါသည်အမဲမင်းဘေးအထွေထွေမခမှု၍အေးစိညစေလို့ခဏခဏခုလို့ဆူတောင်းတောင်းပြီးအိုးတခင်ចောင်းတော်ကြီးရဲ့ ပေးဝေမြလိုက်တဲ့အမြအမြဆရာကုသူဘောင်းဤနောက်ဆုံးအပိုက်တွင်ကခြေကွဲဆုနှင်းစွာရေစက်ချအမြဝေလိုက်သည့်ဆရာကြီးအတန်ကိုကြားလိုက်ရပါတော့သည်အောင်သိမ်စုံပြေสาวတိုက်ကထုတ်ဝေပြီးဆရာအောင်သိမ်ရေးသားထားတဲ့ကန့်ကူလက်လက်စာအုပ်ကိုတင်ဆက်လုပ်ပြီးပါပြီနောက်ဆက်အပေးခဲ့သူအားလုံးကိုကျေးဇူးတင်ပါတယ် audio book by set